ခောက်ဆွဲကြော်တော့ကြိုက်တယ်ဒါပေမဲ့ချူချူအီအရသာကြောင့်စားပြီးနေလို့မကောင်းဆိုရင်ဒီလိုမျိုးအဆက်ကြော်ကြည့်ကြပါနော်ဒီခောက်ဆွဲအလုံးကလေသူ့ပေါသူအရသာရှိပြီးသားပါသူကဈေးထဲမှာလေတပိတ်သားတစ်ထုပ်ကို4000နဲ့ရောင်းပါတယ်အရင်ဆုံးကိုကြော်မဲ့ခောက်ဆွဲပမာဏကိုယူပြီးတော့ရေပွက်ဆူထဲမှာ2မိနစ်လောက်ပြုတ်ပါမယ်ဒီလိုမျိုးပြန်ပွက်လာပြီဆိုရင်ခောက်ဆွဲကိုပြန်ဆဲထားလိုက်ပါမယ်ရေတွေသွန်လိုက်ပေါ့နော်ပြီးရင်ပဲငံပြားရည်ရယ်စီရယ်ထည့်ပြီးတော့နေထားပါမယ်ဒါကအယောင်လှအောင်ရယ်ပြီးတော့ခောက်ဆွဲလုံးတွေမကတ်အောင်ရယ်ပါပြီးရင်တော့ကြော်တဲ့ထဲမှာထည့်မဲ့အသီးရွက်တွေအကုန်လုံးလှီးထားပါမယ်ကြက်သားပြုတ်ထားတာလေးကိုလည်းလှီးထားပါတယ်ခောက်ဆွဲကြော်မှာအရေးကြီးတာဆော့ပေါ့နော်ဆော့ဆက်ပါမယ်ပဲငံပြားရည်အနောက်တစ်စွန်းထည့်ပါမယ်ပဲငံပြားရည်အကြီး2စွန်းထည့်ပါမယ်ခရူစီ1စွန်းထည့်ပါမယ်ပြီးရင်ဗနီဂါ1စွန်းထည့်ပါမယ်စားရယ်ဓာရှိရယ်ထည့်ပါမယ်ပြီးရင်ရေလေးထည့်ပြီးတော့ရောထားပါမယ်ဆော့အေးပွားအောင်ပေါ့နော်ပြီးရင်ချီလီကအဆက်ကြော်မှာဖြစ်တဲ့အတွက်ကြောင့်ဆက်တဲ့ပင်နံသီးငရုတ်သီးမုံထည့်ထားပါတယ်အရင်ဦးဆုံးဒဲဦးတဲ့ကိုစီထည့်ပြီးကြက်သွန်ပြူထုထားတာနဲ့ကြက်သွန်ဒီလေးစိတ်ခွဲလှီးထားတာလေးထည့်ပါတယ်ပြီးရင်တော့အသားထည့်ပါတယ်အသားထည့်ပြီးတော့အသားမွှေးလာသည့်ထီကိုကြော်ပေးပါမယ်ဒီလေးကတော့ကြက်သားပြုတ်ပြီးသားရှိလို့ကြက်သားပြုတ်ကိုသုံးထားတာပါအစိမ်းသုံးမယ်ဆိုရင်ဒီနေရာမှာခက်ကြကြလေးကြော်ပေးရပါတယ်ပြီးရင်ကြက်ဥတစ်လုံးကိုလည်းထည့်ကြော်ပါတယ်ခဏလောက်မှွေပြီးကြက်ဥလည်းကြက်ပြီးဆိုရင်တော့လှီးထားတဲ့အသီးရွက်တွေထည့်ပါတယ်အသီးရွက်နဲ့အသားနဲ့သမဝအောင်ခဏလောက်မှွေပြီးဆိုရင်ခုနကတော့ဆက်ထားတဲ့စော်ရည်ထည့်ပါတယ်အသီးရွက်တွေနူးအောင်လို့ခဏလောက်အဖုံးအုပ်ပြီးတဲပါတယ်အသီးရွက်ကအရင်နူးရင်လည်းစားမကောင်းလို့လေ2မိနစ်လောက်အဖုံးအုပ်ရင်ရပါတယ်ကိုသုံးမဲ့စော်ရည်လေးနဲ့ခန့်အောင်ပေါ့နော်ခဏလောက်အသီးရွက်လေးနဲ့မှွေပေးပါမယ်ပြီးရင်ခောက်ဆွဲလုံးကိုထည့်ပါတယ်ခောက်ဆွဲတဲ့စော်ရည်ရဲ့အရသာဝင်ပြီးတော့အရေးလေးနည်းနည်းလေးခန်းစီတီစူစူအီအနေထားဆိုချလို့ရပါပြီဒါဆိုရင်တော့ခောက်ဆွဲကြော်ကလုံးဝမအီပဲနဲ့ဆက်ဆက်လေးနဲ့အရသာရှိရှိစားကောင်းပါတယ်ကြော်စားကြည့်ကြပါဒီလိုခောက်ဆွဲလုံးကြော်တစ်ထုပ်4000ဘူးဆိုရင်4ခါလောက်ကြော်စားလို့ရပါတယ်တစ်ခါကြော်ဆိုရင်ဒီလိုပကံပြားကြီးနဲ့အမောက်ရပါတယ်ဒီဗီဒီယိုဖိုင်လေးကိုကြိုက်နဲ့တက်တယ်ဆိုရင်တော့ like and follow ပြုလုပ်ပေးသွားကြပါကြည့်ရှုပေးတဲ့အတွက်လည်းကျေးဇူးတင်ရှိပါတယ်ရှင်